ယောမဩရစာအခန်းကြီး1ပိုင်းငယ်27အကြောင်းမူကားသူတို့သည်ဘုရားသခင်ကိုတီးလဲ့ပြီဘုရားသခင်ကိုချီးမွမ်းတင့်သည့်အတိုင်းမချီးမွမ်းယေရှုတော်ကိုလည်းမတိမမတ်အခြေအနေတွေးဆခြင်းတတိမရှိသောစိတ်နှလုံးမိုက်မဲခြင်းတို့ယောက်ကြ၏ဒေရှာယအနာဂတိကျမ်းအခန်းကြီး64ပိုင်းငယ်10တို့ရတဲ့အိုထာဝရဖျားကိုရောဒီအကျွန်ုပ်တို့၏အပဖြစ်တော်မူ၏အကျွန်ုပ်တို့သည်အိုးမြေဖြစ်ပါ၏ကိုရောဒီအကျွန်ုပ်တို့၏အိုးထင်းဖြစ်တော်မူ၏အကျွန်ုပ်တို့ရှိသည်များသည်လက်တော်နှင့်ဖန်ဆင်းသောအရာဖြစ်ပါ၏ဖိလိပ္ပိခန်းကြီး3ပိုင်းငယ်ခေါမ30လူပိခံကြီးတော်ပငယ်ခွန်သို့တော်လည်းငါ၏အကျိုးစီးပွားကိုပြုစုသောအရာရှိသမျှတို့ကိုရှောင်းစေသောအရာကဲ့သို့ခရစ်တော်ကြောင့်ငါထင်မှန်၏ဒီနေ့နှုတ်ကပတ်တော်ဝေငါမိတ်ခေါင်းစဉ်ကတော့တင်ဆိုတာလို့ကျွန်တော်အမိပေးထားပါတယ်။ဘာကြောင့်လို့တင်ဆိုတာလို့အမိပေးထားလဲဆိုရင်နှုတ်ကပတ်တော်ကဘာလို့ပြောချင်တာလဲဆိုရင်တင်ကိုပြောချင်တာဖြစ်ပါတယ်။ကျမ်းစာထဲကပါတဲ့ဘုရားသခင်အသက်ရှင်စေခြင်းနဲ့အကြောင်းအရာဒီဘာလို့ပြောချင်တာလဲဆိုရင်တင်ကိုပြောချင်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီကောင်းစဉ်ယူထားခြင်းဖြစ်ပါတယ်ပထမတစ်ချက်အနေနဲ့ကျွန်တော်ဝင်ကပေးချင်တာကဘုရားတော်သမီးများရှိတဲ့တဲ့နေရာမှာရှိပြီးလှုပ်တဲ့အရာကိုလှုပ်ပါအဲ့တော့ဓမ္မညဆိုရင်ဒုတိယစာဆောင်အခန်းကြီး7မှာကျွန်တော်တို့ဘုသူ့တတ်တာကိုတွေ့ရမလဲဆိုရင်ဒါဝိမင်းကြီးတတ်တာကိုတွေ့ရမှာဖြစ်ပါတယ်ဒါဝိမင်းကြီးဓမ္မညခန်းကြီး7ပိုင်းငယ်1မှာအခါလေ၍ရှင်မေတို့သည်စစ်တိုက်ချိန်ရောက်သောအခါဒါဝိဒ်သည်ယောဘနှင့်ဂျုံများဣသရေလမျိုးသားများပေါင်းတို့ကိုစေလို့သည်ဖြင့်သူတို့သည်အာမောမျိုးသားတို့ကိုတိုက်ဖြဲ၍ယောဘမျိုးသို့ဝိုင်းထားကြ၏ဒါဝိဒ်သည်ကိုယ်တိုင်ယေရုရှလင်မြို့၌နေလေ၏အဲတော့ဒါဝိမင်းကြီးရဲ့အလုပ်ကဘာလို့ရမှာလဲဆိုရင်စစ်တိုက်ရမှာဖြစ်တယ်ဒါပေမဲ့စစ်တိုက်ချိန်ရောက်တဲ့အခါမှာဒါဝိမင်းကြီးကစစ်မတိုက်ရဘာလို့နေလဲယေရုရှလင်မြို့မှာနှက်နေတယ်ပေါ့နော်သူနန်းတော်ထဲမှာအစ်စင်စီးစိတ်ခံစားနေတယ်အဲ့တော့ညရောက်တဲ့အချိန်မှာဒါဝိမင်းကြီးကဒီနန်းတော်ရဲ့မိုးပေါ်စစ်ကြံမှာဖြောက်သွားတယ်ပေါ့နော်ဖြောက်သွားတဲ့အချိန်မှာသူကဘောင်မြင်သွားလဲဆိုတော့အလွန်အစင်းလာတဲ့မိန်းမတစ်ယောက်ရီချိုးတော်တွေ့သွားတယ်အဝေးပဲနော်နန်းတော်စစ်ကြံမိုးပေါ်မှာအဝေးကနေသူလမ်းမြင်နေတယ်နော်ကျွန်တော်လဲကောင်းတဲ့အရာကအနီးနားမှာရှိမယ်မကောင်းတဲ့အရာကိုကျွန်တော်တို့လဲအဝေးကနေမြင်နေတယ်နော်အဲဒါဝိမင်းကြီးကဲတော့မျက်လုံးပြင်းတော့မအောင်ရှိတာမသိပါဘူးเนาะရှိတော့မရှိတော့ဘူးတော့ထင်ပါတယ်ဒီကယုံသူသားသမီးများကတော့အဲ့တော့ဒီနေ့ဒါဝိကစစ်တိုက်ရမှာကိုစစ်မတိုက်ပဲနဲ့နန်းတော်မှာနေတဲ့ခါမှာသူဘာလုပ်မိသွားလဲအပြစ်လုပ်မိသွားတယ်အဲ့ဒီသူရေချိုးနေတဲ့မိမတယောက်ကိုတွေ့တဲ့ခါမှာသူရဲ့စိတ်နှလုံးသားကနည်းပြောင်းလဲသွားတယ်အဲ့တော့သူကသူ့ရဲ့ငယ်သားကိုစစ်လို့ပြီးတော့မှအဲ့ဒီမိမကိုသောဆုံးဇန်ကန်းနဲ့အဲ့ဒီမိမကဘာတူလဲလို့သောဆုံးဇန်ကန်းတဲ့ခါမှာသူရဲ့ငယ်သားကသူ့ဘာပြောလဲဆိုတော့အင်းရဲ့သမီးဟိတ်တိလူဦးရိုက်မယားဘာတရှိပါဖြစ်ပါသည်ဟုလျှောက်ထား၏တဲ့ဒီမိမကလေယောက်ျားရှိတဲ့သူဖြစ်တယ်ဘုရားကပြောထားတယ်သူများအာမယားကိုမပြင်းမရလို့ဒါဘူးလည်းတိမှာပဲဒါပေမဲ့ဒါဘူးကအဲ့ဒီမိမကိုအဲ့လိုသူများရဲ့မယားဖြစ်တယ်လို့ပြောတဲ့ချိန်မှာသူကဘာလုပ်လဲဆိုတော့အပိုင်ငယ်ဒီလေးမှာတွေ့ရမယ်သူရဲ့လူကိုစေလို့ပြီးတော့မှအဲ့ဒီမိမကိုအထံတော်သူခေါ်ခဲ့ယူရှက်တင်နေကြီးတဲ့ရှက်တင်နေဆိုတာဗာလဲသိလားရှက်တင်နေကြီးတဲ့ရှက်တင်နေဆိုတာကမတော်မတရားပြုတာပေါ့နော်အဲစကလုံးနေချိုင်းကောင်းမှဆိုလို့ပေါ့နော်နေနူးနီးရဲ့လေတောင်းတာပေါ့အဲ့တော့ဒီနေ့ဒါဝိမင်းကြီးကသူများသားသမီးကိုမပြင်းမရဘူးဆိုတာကိုသိတယ်ဒါပေမဲ့သူကပြင်းမမိတယ်အဲ့တော့သူအဲ့ဒီမိမကိုခေါ်တင်ပြီးရှက်တင်လိုက်တဲ့အခါမှာတနေ့မှအဲ့ဒီမိမကကိုဝေရသွားတယ်။ကိုရသွားတဲ့အခါမှာဒါဝိမင်းကြီးဘာလုပ်ရမလဲစဉ်းစားလာတယ်။အဲ့တော့သူစဉ်းစားတဲ့အချိန်မှာအဲ့ဒီဥရိယရဲ့ယောက်ျားကိုသူကချက်သက်တယ်။အဲ့တော့မန်ကဒါဝိမင်းကြီးရှိတဲ့နေရာကစစ်တိုက်မဲ့နေရာမှာရှိရမယ်။သူမရှိတဲ့နေရာမှာရောက်သွားတဲ့အခါမှာသူကအပြစ်လုပ်နေတယ်။ဒီကျွန်တော်တို့ယုံကြည်သူဘုရားသားသမီးများလည်းရှိတဲ့နေရာမှာရှိဖို့လိုအပ်ပါတယ်။မင်းကလေးတယောက်ယောက်ျားလေး၄ယောက်ျားမှနေတင်လားမနေတင်ဘူးနော်မင်းကလေးတယောက်မှအဆက်တိတ်ခါတရားအင်မတန်မှကြီးမားလာတယ်
အဲမိကလေးတယောက်ယောက်ျားလေးကြားထဲမှာမြင်တွေ့လိုက်ပြီဆိုတော့အဲ့ဒီမိမကိုလူကဘလို့ထင်ကြမှာလဲအာမိမပြက်ပဲဘလို့မိမစားမျိုးလဲလို့ပြောကြမှာပဲနေယုံကြည်သူတသမိများတေကိုယ်တိုင်ဒီလောကသားတွေနဲ့အတူအနိကမရှိနေသေးပါဘူးလောကသားတွေကအပြစ်သားဖြစ်တယ်စာရရဲ့သားဖြစ်တယ်စာရရဲ့အလုပ်လုပ်နေမှာပဲတင်သူတို့ရဲ့အနီးနားမှာနေရင်တေကိုယ်တိုင်လည်းအပြစ်တိလို့မိနိုင်တယ်ယုံကြည်သူတသမိများရှစ်တဲ့နေရာဒီဘုရားသခင်ရဲ့မျက်မှောက်တော်ဘုရားသခင်ရှိတော်မှာဖြစ်တယ်ဒီနေ့ကျွန်တော်တို့ရှိသေးတဲ့နေရာဒီယုံကြည်သူတသမိများနဲ့စုဝေးခြင်းဖြစ်တယ်ပြီးတော့မှယောမခန်းကြီး1အပိုင်းငယ်27မှာဘာပြောလဲဆိုတော့မယုံကြည်သူလို့ပြောချင်တာဖြစ်ပါတယ်မယုံကြည်သူကဖယားသခင်ကိုတည်တယ်တဲ့ဘာကြောင့်တည်ရမှာလဲကျွန်တော်တို့အေဝိကလိမူရင်းငါဘူးအဒီယုံမယုံကြည်သူကကျွန်တော်တို့သခင်ယေရှုခရစ်တော်ကိုတည်မလားဆိုတာဒီကျမ်းစာမှာတော့ပြောထားပါတယ်တည်ပါတယ်မယုံကြည်သူကလည်းဖယားသခင်ကိုတည်ပါတယ်ယောမခန်းကြီး1အပိုင်းငယ်ဘာငယ်ဆက်ရှိကနေစကြည့်မယ်ဆိုတော့ဒီမှာပေါ့နော်အဘယ်ကြောင့်ဒီမူကားတည့်အပ်သောဖရာသခင်အကြောင်းအရာတို့သည်တင်တို့သူတို့တွေထင်ရှားလေးရှိဖရာသခင်အကြောင်းအရာသည်မယုံကြည်သောသူတို့တည့်အပ်တယ်ဘာကြောင့်တည့်အပ်လဲဆိုတော့ဖန်ဆင်းတော်မူသောအရာကိုထောက်ရှုသဖြင့်ထာဝရတကူတော်နှင့်ထာဝရဖြစ်တော်ဒီဟုသောမျက်မြင်မရသောဖရာသခင်အရာတို့သည်ကမ္ဘာတည်သည့်ကာလမှစ၍ထင်ရှားလေးရှိမယုံကြည်သောသူသည်ဖရာသခင်ကိုတည်တယ်ဒါပေမဲ့ဘုရားသခင်ကိုတည်တဲ့ပြင်ဘုရားသခင်ကိုချီးမွမ်းတဲ့တိုင်းမှာချီးမွမ်းဘူးယေရှုတော်ကိုလည်းမတိမမတ်ဘူးချီးရင်ဒီတွေးဆခြင်းတတိမရှိတဲ့စိတ်လုံးပိုင်းမဲ့ချင်းတို့ရောက်ရတယ်အဲ့တော့အပိုင်းငယ်23မှာကြည့်မယ်ဆိုရင်မဖောက်ပြန်မပျက်စီးနိုင်သောဘုရားသခင်ဂုဏ်တော်ကိုပယ်၍ဖောက်ပြန်ပျက်စီးတတ်သောလူဤယုတ်တုတားငယ်အစရှိသောတွားတတ်သောတရိစ္ဆာန်တို့ယုတ်တုကိုဘုရားသခင်အရာနဲ့ချီးမြှောက်ကြ၏မယုံကြည်သောသူကဘုရားသခင်ကိုတည်တယ်ဒါပေမဲ့ဧဒီပိုင်ရှင်ကြီးလည်းမလက်ခံဘူးမကိုွယ်ဘူးမပြည့်စုံတဲ့ဘုရားသခင်ဂုဏ်တော်ကိုပယ်ပြီးတော့မှအချင်းဤဖြစ်တဲ့ယုတ်တုစိတုကိုသူတို့ကဘုရားသခင်နဲ့ကိုွယ်တယ်ဒီနေ့မယုံကြည်သူတဲ့ဘုရားကိုတည်တာပါလေမယုံကြည်သူတဲ့ဘုရားသခင်ကိုတည်တာအေးမဲအေးမဲဘုရားသခင်ကိုတင်းလောက်တည်တာမရှိတော့ဘူးနော်အဲ့လိုတွေးမှတ်ပါအဲ့နေ့ဘုရားကြောင်းလာရင်ဘာလို့ဘုလာလဲနဂဘတော်နားထောင်ဖို့လာတယ်။နဂဘတော်နားထောင်ပြီးရင်ပြီးပြီလားဆိုရင်အဲ့ဒီနဂဘတော်ကိုဘလောက်မှလဲကျင့်ရမယ်။ရာဂုတ်တိ20မိနစ်မှာပြောထားတယ်။တရားတော်ကိုနာယုံမျှမဟုတ်ဘဲနဲ့ကျင့်တော်သူဖြစ်ရမယ်တဲ့။ဒီတိုင်းတရားကိုနာယုံပဲလာနာမယ်ဆိုရင်တော့မှန်တယ်မှာမိမိကတိရုပ်ကိုကြည့်တဲ့သူနဲ့တူတယ်တဲ့။မှန်တယ်မှာသင်ရုပ်ကိုပြင်ပြကြည့်ရင်အဲ့ဒီရုပ်ပဲတွေ့တယ်။မကြည့်ရင်လည်းအဲ့ဒီရုပ်ပဲ။ဟော။အေးမျက်နှာလာဖို့အတွက်ပါလို့လဲတဏ္ဍခါးတွေမကက်တွေလိုတယ်အတ္တတလာဖို့အတွက်နုကပတ်တော်လိုအပ်တယ်နေဘုရားသတ္တမိများကျမ်းစာဖတ်ဖို့တည်လားတည်တယ်ဆုတောင်းဖို့တည်လားတည်တယ်ပြောမလို့တုတ်တဲ့ခန်းကြီး26ပိုင်းငယ်14နဲ့16မှာကြည့်မယ်ဆိုရင်ဘုသူတက်တော့ကြံမလဲဆိုရင်တကားရွက်ကစရွေးမှလဲတက်တယ်ပြင်းကြီးတော်သူကဘုမှာလဲတက်လဲအဲ့ရဘုမှာလဲတက်တယ်သမီးဦးပေါ်တော့သမီးဦးကိုမမီလက်မှာသွင်းပြီးတော့မှဗဇက်တဲ့ပြန်ထဲဖို့အတွက်ထဲတာမထဲချင်ဘူးအဲ့လောက်ပြင်းတယ်ဒီနေ့ဖရာသားသမီးများအကျန်းစာဖတ်ဖို့တည်တယ်ဘာမှပြင်းရဘူးလေကျန်းစာဖတ်ဖို့မပြင်းရဘူးဆူတောင်းဖို့မပြင်းရဘူးချီးမွားသချင်းဆိုဖို့မပြင်းရဘူးအဲကောင်းလေးတွေလည်းရှိမှာပေါ့နော်လူမျိုးလေးတွေအဲကိုကောင်းမလေးတွေဆိုတော့အချင်းတွေပိုင်းဆိုရင်ဆိုပြမှာပေါ့ဂီတာတီးတက်တဲ့သူတွေပေါ့နော်ကိုကောင်းမလေးတွေချင်းဆိုပြမယ်ဒါပေမဲ့ဖရာသခင်ကိုချီးမွမ်းဖို့အတွက်ကြတော့ပေးမရှိကြဘူးဒါကြောင့်မလို့ချီးမွမ်းခြင်းဆိုဖို့မပြင်းပါနဲ့နောက်တစ်ခုဘုရားကြောင့်တက်ဖို့မပြင်းပါနဲ့ဘုရားကြောင့်တက်မှဘုရားသခင်နှုတ်ကပတ်တော်နားထောင်နိုင်မယ်အဲ့ဒီနားထောင်မှသိနားလည်မှဖြစ်တယ်ဘုရားကြောင့်မတက်ဘဲနဲ့ဒီနှုတ်ကပတ်တော်ကိုနားထောင်နိုင်မှလည်းမဟုတ်ပါဘူးပြီးတော့မှဓမ္မစာအုပ်ဖတ်ဖို့မပြင်းပါနဲ့ဓမ္မသင်တန်းတွေတက်ဖို့မပြင်းပါနဲ့နောက်တစ်ခုကတရားဒေသနာနားထောင်ဖို့လည်းမပြင်းပါနဲ့ပြီးတော့မှယုံကြည်သူများနဲ့မိတ္တရာဖတ်ဖို့မပြင်းပါနဲ့မယုံကြည်သူနဲ့မိတ္တရာဖွဲ့တာများရေမယုံကြည်သူတွေပဲဖြစ်သွားမှာဖြစ်ရတယ်။ဒါကြောင့်မလို့ယုံကြည်သူများနဲ့မိတ္တရာဖွဲ့ဖို့မပြင်းပါနဲ့။ပြီးတော့နောက်တစ်ခုကအမှုတော်လုပ်ငန်း၌ပါဝင်စေခံမှုမပြင်းပါနဲ့။ဒီနေ့ကျွန်တော်တို့ဘုရားကျောင်းလာတဲ့ရင်ဘုရားကျောင်းတက်ရှင်းအောင်တော့လုပ်ချင်းတယ်။ဘုရားကျောင်းတော့တက်ရှင်းမလုပ်ချင်ဘူး။ဒါကြောင့်မလို့ကျွန်တော်တို့ဘုရားကျောင်းတက်ရှင်းတာကိုသိမြင်ချင်ရင်ဒီကိုယ်တိုင်ဘုရားကျောင်းကိုတက်ရှင်းရင်လုပ်ဖို့လိုအပ်တယ်။ဒါကလည်းအမှုတော်တစ်ခုပါပဲ။ဒါကြောင့်မလို့အမှုတော်လုပ်ငန်းမှာပါဝင်စေခံမှုတွေလည်းမပြင်းပါနဲ့။
နောက်ထပ်တစ်ခုကကျွန်တော်တို့ဒုတိယချက်ကဟောပေးခြင်းရဲ့အကြောင်းအရာကပြုပြင်ခံပါယေရမိနဂတိကျမ်းခန်းကြီး16ကနေကျွန်တော်တို့ကြည့်မယ်ဆိုရင်ဣတရေလမျိုးတွေကိုဘုရားသခင်ကပြောထားတာဖြစ်ပါတယ်ယေရမိအနာဂတိကျမ်းခန်းကြီး16ဒါကအိုးထင်းနဲ့အိုးမြင်ကြောင်းပေါ့နော်ဣတရေလမျိုးကအိုးမြင်ဖြစ်တယ်အိုးထင်းကဘုရားသခင်ဖြစ်တယ်အဲ့တော့အိုးထင်းကမကအိုးကိုလှုပ်တဲ့အခါမှာမလမပတဲ့အိုးကိုတင်လှည့်ပြီးတော့ပြုပြင်တယ်အဲ့ဒီအခါမှာဘုရားသခင်ကဣတရေလမျိုးကပြောလဲဆိုတော့ဟိုဣတရေလမျိုးအိုးထင်းသမားပြုတကယ်တော့ဘင်တို့ကိုငါမပြုနိုင်တလို့အဲ့ဒီအခါမှာသူကျွန်တော်တို့နောက်ဆုံးအပတ်ကြည့်မှာပေါ့နော်ယေရမိအနာဂတိကျမ်းခန်းကြီး18အပိုင်းငယ်7မှာကြည့်မယ်ဆိုရင်သူတို့ကလည်းမျောလင့်စရာမရှိငါတို့ဒီကိုလိုတို့လိုက်ပြီငါတို့နဲ့သို့သောစိတ်နှလုံးခိုင်မှခြင်းရှိသည့်အတိုင်းအတိအပြည့်ပြုမည်ဆို၏။အရာကတော့ဣတိလမျိုးဘာပြောလဲဆိုတော့အိုထေတမပြုသလိုတဲ့ကိုငါမပြုနိုင်ဘူးလားတဲ့။ဣတိလမျိုးဘာပြောလဲဆိုတော့ငါတို့မှာမျောလင့်စရာမရှိဘူး။ပြီးတော့ဘာပြောလဲ။ကိုလိုတို့ကိုလိုက်မယ်။သို့သောစိတ်နှလုံးခိုင်မာခြင်းရှိသည့်အတိုင်းအတိအပြည့်ပြုမယ်ဣတေလမျိုးကအပြုပြင်မခံဘုရားသခင်ကိုတော့မှသူတို့ရဲ့ဘုရားဖြစ်ဘယ်လိုမလဲနောက်အဲဒီဓမ္မရာဇဝင်ထဲမှာပဲရှိတယ်ပေါ့နော်ရှင်ဘုရင်လိုချင်တယ်ရှင်ဘုရင်တောင်းတယ်ဘုရားသခင်ကသူတို့ကိုခါနပ်ပြီးရောက်အောင်ပို့ဆောင်ပေးတယ်လက်ခီးမှာအန်ဒီတွေကြုံတဲ့အခါမှာလည်းဘုရားကသူတို့ကိုဖွဲ့ကမှဆက်ပေးတယ်ဖဏလည်းမပြည့်စုံဘူးလက်ကြီးလည်းမဟောင်းနှံသွားဘူးဒါမဲ့သူတို့ကရှင်ပြန်လို့ရှင်ပြန်အဲ့လိုတိကောင်းမြတ်တဲ့ဘုရားကသူတို့ဘောအုံဆုံးချင်းကိုညည်းပယ်ရောက်တယ်ပေါ့နော်သူတို့ရှင်ပြန်တောင်းတဲ့အခါမှာယခုလဲဣတိလမျိုးကပြုပြင်ချင်းကိုမခံချင်ဘူးဘုရားကပြောတော့လေအိုထိတ်အမပြုပြင်တကယ်ဆိုတင်းကိုမပြုပြင်နိုင်ဘူးလားဣတိလမျိုးကတော့မရဘူးကိုယ်လိုပဲလိမ့်မယ်ကိုယ်စင်လုံးတိုင်းပဲအသက်ရှင်မယ်ဒီနေ့တေတို့ဒီလဲအဲ့လိုမဖြစ်ဖို့လိုရပါတယ်ဣရှာခန်းကြီး64အပိုင်းငယ်ရှင်မှာအိုးမြေကကျွန်တော်တို့ဖြစ်တယ်အိုထိတ်ကဘုရားသခင်ဖြစ်တယ်သူလူနေရောက်ကိုစပင်ညက်ကြည့်လိုက်တယောက်ကညင်ညင်နေမယ်တယောက်ကညင်ညင်မနေဘူးဆိုရင်သူကဟိုလာမလဲညင်ညင်နေတော့သူရဲ့တတကလာမယ်ဒီနေ့ညီသက်ချင်းတော့လူချင်းနဲ့ညင်ညင်မနေဘူးဆိုတော့တော့မှတင်ညီသက်ချင်းရမှာမဟုတ်ပါဘူးဒါကြောင့်မလို့ဘုရားသခင်တင့်ကိုပြုပြင်တဲ့အခါမှာညင်ညင်လေးနေဖို့လိုအပ်ပါတယ်တော့ကျွန်တော်တို့စိတ်နေသဘောထားကိုလည်းပြောင်းလဲဖို့လိုတယ်ပေါ့နော်ကျွန်တော်တို့အတင်းတော်တစ်ခုမှလည်းစိတ်တဘောထားကကွဲလွဲ့ရင်အဓိကမကြဘူးမကွဲလွဲ့ဖို့အတွက်အရေးကြီးတယ်32ခုရသောစာလံအပိုင်းငယ်နှစ်မှာထောဖျားအပြစ်တင်တော်မူခြင်းနှင့်လွတ်၍လက်စားတတ်သောစိတ်တဘောနှင့်ကင်းစင်သူသည်မင်္ဂလာရှိ၏လူတစ်ယောက်မှာအကြောက်ဆုံးကဘာလဲဆိုတော့ခန္ဓာကိုယ်ကြောက်စရာမလိုဘူးကိုယ်လည်းခန္ဓာကိုယ်ရှိတယ်လက်နှစ်ဖက်ရှိတယ်ခြေနှစ်ဖက်ရှိတယ်စိတ်ကအကြောက်ဆုံးရတယ်စိတ်ထဲမှာအသင်ကိုကျင်စင်းနိုင်တယ်စင်လုံးသားထဲမှာလူတယောက်ကိုအယံချစ်နိုင်တယ်လို့စင်လုံးသားထဲမှာလူတယောက်ကိုအယံမုန်းနိုင်တယ်သင်ကိုကကောင်းလေးစကားပြောနေပြီမဲ့သူရဲ့စင်လုံးသားထဲမှာအိုးရှယ်ဆဲတာလည်းဖြစ်နိုင်တာပေါ့နော်ဘယ်လိုမှမျက်နှာကအော်ခမင်းတက်တယ်လားတယ်ခမင်းစားပါစားပါဆိုပြီးကိုကကိုယုံဆိုင်ရင်သူကစင်လုံးသားထဲမှာအာငါဟိမရှိတော့ဘူးဘယ်လိုတော့ဒီစားလဲဆိုတော့ကျင်စဲတာလည်းဖြစ်နိုင်တာပဲနော်စိတ်လုံးသားကိုမသိနိုင်ဘူးအဲဒါကြောင့်မလို့စိတ်လုံးသားအရင်ကြောက်ဖို့လိုအပ်တယ်ကျွန်တော်အဲ့ဒီစိတ်လုံးသားကိုပြောင်းလဲပြစ်ဖို့လိုအပ်တယ်အဲဒီတော့မှကျွန်တော်တို့မိရခန်းကြီး15အပိုင်းငယ်73မှာကြည့်မယ်ဆိုရင်အဘရှလုံကဒါဝိကိုပုံကန်တာဗောနော်အဲဒီမှာဒါဝိထဲမှာကဒါဝိကဣတရေလမျိုးကိုပူဆောင်တယ်အဘရှလုံကဒါဝိမိကြီးကိုပုံကန်ဖို့လုပ်တဲ့ချိန်မှာသူ့မှာလူမရှိဘူးအဲ့တော့ဣတရေလမျိုးရဲ့စိတ်လုံးသားကိုသူကဗာလဲခိုးတယ်မြေခန်းကြီး15ပိုင်းငယ်73မှာဣတရေလအမျိုးသားရဲ့စိတ်နှလုံးသည်အဘရှလုံဘက်မှာပါသွားပြီ။ဒီနေ့ကျွန်တော်တို့ကပတ်တော့နားထောင်ရင်ကျွန်တော်စိတ်နှလုံးသားဒီလေသာရမနဲ့လက်ထဲမပါသွားဖို့အရေးကြီးကြည့်ပါရယ်။စိတ်နဲ့အဝေးကြီးရှောက်မသွားပါနဲ့။စိတ်နဲ့အမေရိကန်နဲ့သွားလို့ရတယ်။စိတ်နဲ့ထမင်းစားဝိုင်းနဲ့လည်းသွားလို့ရတယ်ဗောနော်။ဘယ်သွားလို့ရတယ်။အဲ့တော့နောက်ကပတ်တော့နားထောင်ရင်ကျွန်တော်တို့တော့ကြည့်တဲ့စိတ်နှလုံးသားကအိမ်ထဲပြန်ရောက်မယ်။အိုးကားဝက်လျှော့ထဲပြောင်းသွားမယ်ဆိုတော့ဒီနောက်ကပတ်တော့တည်းရဲ့အတွင်းဝင်ကြီးထဲရောက်မလားမရောက်ဘူးဒါကြောင့်မကျွန်တော်တို့စိတ်နဲ့လည်းအဝေးကြီးရှောင်မသွားနဲ့ပြန်လာခဲ့ခုကျွန်တော်ပြောတဲ့နှုတ်ကပတ်တော်ကိုအကောင်းဆုံးပြည့်နဲ့နားထောင်ဖို့အတွက်လိုအပ်ပါတယ်နောက်ထပ်နံပါတ်3ချက်ကအရှုံးခံပါကျွန်တော်တို့ရှောင်းရတာကြိုက်လားမကြိုက်ဘူးနော်စကားပြန်လူပြောတော့မှအနိုင်လိုချင်တယ်
ရှုံးမခံခြင်းကြဘူးဒါပေမဲ့ရှင်ဘောလူကဖိလိပ္ပိခန်းကြီး3အပိုင်းငယ်ခုနှစ်ကနေ10ကိုကြည့်မယ်ဆိုရင်အရှုံးခံတယ်ဘသူအတွက်လဲခရစ်တော်အတွက်ရှင်ဘောလူကအရှုံးခံတယ်အဖိလိပ္ပိခန်းကြီး3အပိုင်းငယ်ခုနှစ်မှ10ပဉ္စခုမသို့တော်လည်းငါ၏အကျိုးစီးပွားကိုပြုစုသောအရာရှိသမျှတို့ကိုရှုံးစေသောအရာကဲ့သို့ခရစ်တော်ကြောင့်ငါထင်မှတ်၏ရှင်ဘောလုကသူပြောတယ်ငါ၏အကျိုးစီးပွားကိုပြုစုတဲ့အရာရှိသမျှကိုရှုံးစေတဲ့အရာကဲ့သို့ငါထင်မှတ်တယ်ဘုသူအတွက်လဲခရစ်တော်အတွက်ရှင်ဘောလုကသူ့ရဲ့အကျိုးစီးပွားမှသမျှကိုခရစ်တော်အတွက်ရှုံးခံတယ်ဒီနေ့ကျွန်တော်တို့လည်းခရစ်တော်အတွက်ဘာရှုံးခံဖို့လိုလဲသင်ကိုယ်သင်ရှုံးခံဖို့လိုတယ်သင်အလိုရည်ဆန္ဒဘုရားကြောင့်မတက်ချင်တဲ့သင်ရဲ့ဆန္ဒတွေ၊ကျမ်းစာမဖတ်ချင်တဲ့သင်ရဲ့ဆန္ဒတွေ၊ဘုရားသခင်အလိုတော်ကိုတည်ပြီးအလိုတော်ကိုလိုက်မလျှောက်ချင်တဲ့သင်ရဲ့ဆန္ဒကိုခရစ်တော်တို့ရှုံးခံဖို့လိုတယ်။ကျွန်တော်တို့အရှုံးမခံချင်ဘူးဆိုတော့ဘုရားအလိုတော်တိုင်းဘယ်တော့မှအသက်မရှင်နိုင်ဘူး။ခရစ်တော်တို့ရှုံးခံဖို့လိုတယ်။ရှင်ဘောလူကပိုင်ငယ်ဒီကျွန်တော်တို့ရှင်မထိုမြမကငါဤသခင်ယေရှုခရစ်ကိုတည်သောပညာအဘယ်မြလောက်မျက်တည်ကိုထောက်တယ်ရှင်ဘောလူကသခင်ယေရှုခရစ်ကိုတည်တဲ့သူ့ရဲ့ပညာကဘယ်လောက်ထိမျက်ကြောင်းကိုထောက်ပြီးတော့မှခတ်သိမ်းသောအရာတို့ကိုရှုံးစီသောအရာကဲ့သို့ထင်မှတ်တယ်ထိုသခင်ကြောင့်ခတ်သိမ်းသောအရာတို့ကိုအရှုံးခံရပြီအပိုင်ငယ်17ရဲ့နောက်ဆုံးပိုင်းလေးမှာထိုသခင်နဲ့တည်ပါမည်ကြောင့်ခတ်သိမ်းသောအရာတို့ကိုမစိတ်ခဲသောငါထင်မှတ်၏မစင်ကဲတို့မစင်ဆိုတာသင်တို့ထိချင်လားမထိချင်ဘူးနော်ဒီနေ့လောကအရာတွေမတည်မြဲအရာအတွက်မတည်မြဲတဲ့အရာအတွက်သင်တို့ခရစ်တော်ကြောင့်အရှုံးမခံရစေနဲ့ဒီနေ့ခရစ်တော်ဘုရားကကျွန်တော်တို့ကိုလောကကိုအောင်မြင်စေခြင်းနဲ့ဒါပေမဲ့ကျွန်တော်တို့ကလောကကိုဆွဲလန်းနေတယ်လောကအရာကတော့ယာယီခိတခဏပဲတည်မြဲတဲ့အရာကဘဝရကဖျားသိပြစ်စေပေးတာပြီးသားဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့အတ္တမှာလည်းဘုရားသခင်အလိုတော်မရှိသောအရာကိုမစင်ကဲလို့ချိန်မဲ့ပြီးတော့မှအရှုံးခံပါ။နေ့ကျွန်တော်တို့ဆွဲလန်းနေတဲ့ကျွန်တော်ရဲ့ပစ္စည်းဥစ္စာကိုပစ္စည်းဥစ္စာနဲ့တကယ်ယေရှုခရစ်တော်နဲ့ဆိုရင်သင်ပေးရာကိုရွေးချယ်နိုင်လေ။စဉ်းစားပါ။သင်ခရစ်တော်အတွက်ပို့ပြီးတော့မှအရှုံးခံဖို့လိုတယ်။ခရစ်တော်ကိုပို့ရွေးချယ်ဖို့လိုပါတယ်။နောက်ဆုံးတစ်ချက်အနေနဲ့ကျွန်တော်ခေါ်ပေးချင်တဲ့အရာကဒီစကားကိုကျွန်တော်မပြောခင်မှာတောက်ဆိုရရရှိနေတယ်ပေါ့နော်စားလိုက်ရင်ခါမဲ့ကြဟင်းကားသီးလို့မဟုတ်ပဲနဲ့စားလိုက်ချုံနေတဲ့ပြားရတကာကဲတို့စကလုံးလေးဖြစ်စီကိုကျွန်တော်မျှော်လင့်ပါတယ်ဒါကတော့ရှင်လုကာခရစ်ဝင်အခန်းကြီး22အပိုင်းငယ်37မှာ44ရှင်လုကာခရစ်ဝင်ခန်းကြီး22အပိုင်းငယ်37မှ34ကျွန်တော်အဲ့ဒီမှာပေတရုရဲ့တက်တာကိုတွေ့ရမှာဖြစ်ပါတယ်ပေတရုကတမန်တော်တယောက်ဖြစ်ပါတယ်နော်တမန်တော်တယောက်ရှင်ကခရစ်ဝင်ခန်းကြီး20ပိုင်းငယ်37မှာကျမ်းစာကတကယ်ဘုရားကရှိမုံရှိမုံဂျုံဆန်ကိုစကားနဲ့ခြားတကယ်တို့စာရင်ဒီတင်းတို့ကိုခြားရမည်ကြောင့်အခွင့်တောင်းသည်ဖြစ်၍သင်ဤယုံကြည်သောစိတ်မပြည့်စည်ခြင်းကငါသည်တင်းဖို့ဆုတောင်းလေပြီသင်သည်တတိယပြန်သောအခါသင်ဤညီကိုတို့ကိုတည်ကြည်စေလုံးမိတ်တော်မူ၏ဘုရားသခင်ကရှိမုံပေတရုကိုဂျုံဆန်ကိုစကားနဲ့ခြားခတ်တကယ်တူပဲစာရန်ကတင့်ကိုခြားဖို့အတွက်အခွင့်တောင်းတယ်။တင့်ရဲ့ယုံကြည်တဲ့စိတ်မပြတ်စီဖို့ငါသည်တင်တို့ဖို့ဆုတောင်းတယ်။ပြီးတော့မှတင်တို့တတိယပြန်တဲ့အခါမှာတင်တို့ရဲ့ညီကိုတည်ကြည်စီလို့မိန့်တော်မူတယ်။အဲဒီအခါမှာပေတရုကယေရှုခရစ်တော်ဘာပြောလဲဆိုတော့အပိုင်ငယ်30တင်မှာ33မှာပေတရုကသခင်အကျွန်ုပ်ဒီကိုတော်နဲ့အတူထောင်တဲ့သူ၎င်းအသေးတက်ချင်းသူ၎င်းလိုက်ချင်းကအသေးရှိပါသည်ဟုပြောလေတော့အဲ့ဒီပေတရုကအဲ့လိုပြောလိုက်တဲ့အခါမှာယေရှုခရစ်တော်ကဘာပြောလဲဆိုတော့သခင်ဘုရားကပေါ့နော်အဲ့ဒီမှာတုံလာတာကသခင်ဘုရားကပေတရုငါဆိုဒီကယ
ယနေ့တွင်ချက်မတွန်မီတင်ဒီငါ့ကိုမတိသုံးချိန်မြောက်ငင်းပယ်လိမ့်မည်မိတော်မူ၏ပေတရုကဘာပြောလဲပေတရုကကျွန်ုပ်ဒီကိုရိုနဲ့တူထောင်ထဲဝင်လဲဝင်နိုင်တယ်အသေးတက်ချင်းကိုလည်းနိုင်နိုင်တယ်ဒါပေမဲ့ကျွန်တော်အပိုင်ရဲ့56မှာပြန်ကြည့်မယ်ဆိုရင်ယေရှုခရစ်တော်ကိုဖန်ဆီးတဲ့အခါမှာပေတရုကအပိုင်ရဲ့54မှာယေဘရဟိတုနဲ့ဝေးတဲ့နေရာမှာသူလိုက်တယ်ပေါ့နော်ကိုယ်တော်ကဖန်ဆီးတဲ့အချိန်မှာယေဘရမင်းရဲ့အိမ်တို့ဆောင်သွားတဲ့ခါမှာပေတရုကသူတို့နဲ့ဝေးတဲ့နေရာမှာလိုက်သွားတယ်။အဲပြီးတော့အဲ့ဒီနေရာတဝန်းမှာပေါ့အိမ်ဥလေမှာမီးမွေးပြီးမှလူများတို့ဒီစုဝေးရထိုင်ကြတဲ့ခါမှာပေတရုလည်းအဲ့ဒီမှာတော့ထိုင်နေတယ်။အဲပေတရုအဲ့လိုထိုင်နေတဲ့အချိန်မှာမိန်းမတစ်ယောက်ကသူ့ကိုမြင်လိုက်တယ်။မြင်တဲ့ခါမှာအစီပါမိန်းမတစ်ယောက်ကသူ့ကိုမြင်တဲ့ခါမှာစစ်စစ်ကြည့်နော်။ဒေဂျာလေးကြည့်ပြီးတော့မှဤသူကယေရှုနဲ့ပေါင်းဖော်တော်သူဖြစ်သည်ဟုဆိုတဲ့အခါမှာပေတရုကအချိန်မိမ့်မှထိုသူကိုငါမသိဘူးငြင်းလေ၏နောက်ထပ်တစ်ခါငြင်းတာကအငယ်58မှာရှိမယ်နောက်မကြတဲ့အခါမှာအခြားသောသူတယောက်ကပေတရုကိုထပ်မြင်တယ်အဲ့ဒီသူလည်းပြောတယ်ဗောနော်ဒီသူလည်းထိုသူရဲ့အဝေဖြစ်တယ်မလားတဲ့ပေတရုကအချင်းလူငါသည်သူတို့အဝေမဟုတ်ဘူးနောက်ထပ်တစ်နာရီလောက်ကြာတဲ့အချိန်မှာနောက်တစ်ယောက်ကဤသူသည်ယေရှုနှင့်ပေါင်းဖော်တော်သူဖြစ်၏ဂါလိလဲလူလည်းဖြစ်၏ခိုင်မာစွာပေတရုကအချင်းလူပင်ပြောသည့်အရာကိုငါမသိ။ဘုရားသခင်ပြောတဲ့အချိန်မှာပေတရုကသုံးချိန်တိုင်အောင်ငင်းပယ်ခဲ့တယ်။ပေတရုအဲ့လိုမငင်းပယ်တဲ့အချိန်မှာသူဘာပြောလဲဆိုတော့တခေခရစ်တော်နဲ့တူကျွန်ုပ်ထောင်တဲ့တော့ဝင်လဲဝင်နိုင်တယ်။အသေးသက်ချင်းကိုလည်းခံနိုင်တယ်လို့ပြောတယ်။အဲ့ပေတရုဘလို့အသက်ရှင်သွားလဲ။ပေတရုဗဇက်နဲ့ပဲအသက်ရှင်သွားတယ်။ကိုယ်နဲ့လက်တွေအသက်မရှင်သွားဘူး။ဒီနေ့ကျွန်တော်ယုံကြည်သူများကျွန်တော်အသိတော်ကသူတွေလည်းနှုတ်ကပတ်တော်ဒါအတိရတယောက်နဲ့တယောက်ခွန်အားပေးလိုက်ရင်နှုတ်ကပတ်တော်ရှည်ပြီပဲနှုတ်ကပတ်တော်ကကိုယ်အတ္တတာကဖို့ဖြစ်နေတယ်ဗောနော်တမျိုးအတ္တတာဖြစ်နေတယ်ဒါကြောင့်မလို့ကျွန်တော်တို့ပြောလိုက်တော့နှုတ်ကပတ်တော်အတိုင်းကျွန်တော်အသက်ရှင်ဖို့လိုတယ်ပါးစပ်နဲ့အသက်ရှင်မှာပေါ့ပါဘူးလက်တွေ့နဲ့အသက်ရှင်မှာဖြစ်ပါတယ်ကျွန်တော်တမန်တော်ရှင်ပေါလုမပြောင်းလဲခင်ရှောလုအတ္တတာမှာသူ့ရဲ့စိတ်အားကြီးတဲ့အရာကဘာလဲဆိုတော့အသိတော်ကိုညည်းစေဖို့အတွက်သူကစိတ်အားကြီးတယ်။သူပြောင်းလဲတဲ့အချိန်မှာအမေရိကန်ခရစ်ယာန်ကမှအစ်မနဲ့ခရစ်ယာန်ဖြစ်လာလို့ချင်းတယ်။မယုံကြည်သောသူကိုအင်္ဂလိပ်လိုပြောဖို့အတွက်သူကစိတ်အားထက်သန်လာတယ်။ကျွန်တော်တို့ခရစ်ယာန်ဖြစ်တာဘယ်လောက်ကြာပြီလဲ။ကျွန်တော်တို့ခရစ်ယာန်ဖြစ်တာဘယ်လောက်ကြာပြီလဲ။အဲခရစ်ယာန်ဖြစ်တဲ့အတ္တတာမှာဘယ်လောက်ထိရင့်ကျက်သွားပြီလဲ။ဒီနေရာပိုင်းမှာကျွန်တော်အရာတစ်ခင်းအလိုတော်တိုင်းဘယ်လောက်ပြီးလိုက်ရှော့ပြီလေစဉ်းစားဖို့လိုအပ်တယ်ကျွန်တော်အသက်တာမှာဘလို့ရှင်တန်နေလဲပြင်လဲစဉ်းစားပါရှင်ပေါ်လူကမပြောင်းလဲခင်နဲ့ပြောင်းလဲပြီးတက်တာအများကွာခြားသွားတယ်ကျွန်တော်တို့ပြောင်းလဲပြီးတဲ့အသက်တာနဲ့မပြောင်းလဲခင်အသက်တာဘလောက်ကွာခြားပြီဆိုတော့သင်ကိုယ်ရဲ့ပြင်လဲစဉ်းစားပါသင်ဆိုတာပါဇက်နဲ့တက်ရှင်နေသူလားသင်ဆိုတာဘလို့လူမျိုးလဲဘလို့ခရိယန်မျိုးလဲဆိုတော့ပြင်လဲစဉ်းစားသုံးသပ်ဖို့လိုအပ်ပါတယ်ကျွန်တော်ညီကုန်ဆုံးမယ်ဆိုရင်ကျွန်တော်ဒီနေ့ပြောတဲ့ခေါ်ပေးတဲ့ຢာကတော့နံပါတ်1ချက်ကတော့ရှိသေးတဲ့နေရာမှာရှိပြီးလုပ်သေးတဲ့ຢာကိုလုပ်ပါနံပါတ်2ချက်ကတော့ပြုပြင်ခြင်းကိုခံပါနံပါတ်3ချက်ကတော့အရှုံးခံပါနံပါတ်4ချက်ကတော့ပါဇက်နဲ့အသက်မရှင်ပါနဲ့ဒီနေ့ကတော့ဖြစ်အားလုံးခေါ်ရမယ်လို့လည်းယုံကြည်